တွေးကြိုဝေနာရှင်များနဲ့အပူဒံအန်ဒီရဲ့အကြောင်းကိုကျွန်တော်ဆက်လက်တင်ပြပါစီအဲ့တော့စီကြိုတွေးကြိုသမားတွေမှာလည်းကျွန်တော်တို့ကအပူဒံကိုဒံကနေပြီးတော့ကာကွယ်ဖို့တော့เนาะခုနကျွန်တော်တင်ပြတဲ့ရေဘူးကအချက်လက်တွေကိုတို့လိုက်နာဖို့လိုအပ်ပါတယ်အထူးသဖြင့်စီကြိုတွေးကြိုအသက်ကြီးဝေနာရှင်တွေဟာကျွန်တော်တို့ကနေပူ10နိုင်နဲ့9နိုင်ကြာမှာပူပြင်းတဲ့နေရာအောက်မှာအကြာကြီးเนาะအလုပ်လုပ်ခြင်းတွေကိုရှောင်ကျဉ်ဖို့အတွက်လိုအပ်ပါတယ်အားကစားလုပ်မယ်ဆိုလည်းမနေ့ပိုင်းเนาะနော်9နိုင်အနေနဲ့10နိုင်ကြညနေ9နိုင်နောက်ပိုင်းလို့ပဲရွေးချယ်ပြီးကျွန်တော်တို့လုပ်ဖို့လိုပါလိမ့်မယ်။ဘာလို့ဆိုတော့ကျွန်တော်တို့ကစီချိုတွေးချိုဝင်နာရှင်တွေကိုလေ့ကျင့်ခန်းလုပ်ပါလမ်းလျှောက်ပါလို့တိုက်တွန်းထားတဲ့အခါမှာနေ့လည်နေ့ကင်းနေ့မှာနော်လေ့ကျင့်ခန်းလုပ်တာတော့ကျွန်တော်တို့နော်မတိုက်တွန်းလို့ကျင်ပါဘူးလက်မခံပါဘူး။အဲဒါကြောင့် A တဲ့အချိန်ဒီမှာပဲကျွန်တော်လုပ်ဖို့အတွက်လိုအပ်ပါလိမ့်မယ်။ဒါတစ်ချက်ပေါ့နော်။နံပါတ်1ကလည်းအဲဒီမှာဘာလဲဆိုတော့စီချိုတွေးချိုသမားတွေဟာကျွန်တော်တို့ကခနာကိုခုခံစွာနည်းနည်းကြာနေတဲ့ကြောင့်မလို့ဖျားတာတွေခဏခဏဖြစ်တတ်ပါတယ်။ဒီလိုနွေရာသီမိုးမှာဖျားလို့ရှိရင်အပူချိန်ကအဖျားကြောင့်လည်းတက်မယ်ကအပူရှင်ကလည်းတိတ်ပြင်းလာလို့ရှင်နှစ်ခုပေါင်းပြီးတဲ့အခါမှာကျွန်တော်ပြောတဲ့ခုနပြောတဲ့အပူရန်ရောက်ပြမနဲ့နေခြင်း heat exhaustion heat stroke လို့ခေါ်တဲ့သတိမမျောခြင်းတွေဖြစ်လာနိုင်ပါတယ်ဒီလိုကမျိုးမှာစီယိုတူဂျိုဝိနာရှင်တွေကရှားလူတွေနဲ့မတူပါဘူးထို့တဲ့ကြောင့်အသက်အမြင်ကအမြင်မြန်ထိခိုက်နိုင်တဲ့တို့ကြောင့်အလင်းအမြန်ဆုံးတကယ်လို့စီယိုတူဂျိုတမတယောက်ပူပြင်းတဲ့နေရာဒီမှာတော့အဖျားတွေတက်လာလို့ရှင်တော့အမြန်ဆုံးနေရာစည်းကမ်းမှာကျွမ်းကျင်တဲ့ဆရာဝန်နဲ့နော်ပြပြီးတော့ကုသဖို့အတွက်လိုအပ်ကြောင်းကျွန်တော်တိုက်တွန်းလိုပါစီကျွန်တော်ကိုယ့်ရဲ့စီယိုသွေးကြိုကိုလည်းပမာဏကိုလည်းနော်မနေ့အစောကြီးစင်130မကျော်ထမင်းစားကြီး2နာရီ180မကျော်ဘေကျင်းစစ်နေရာမကျော်ထိမ့်သိမ်းထားခြင်းဖြင့်ကျွန်တော်တို့ကနေပြီးတော့ဒီလိုလိုက်နာဖို့အတွက်လိုအပ်ကြောင်းကျွန်တော်ဆက်လက်တိုက်တွန်းတင်ပြလိုပါတယ်C-Firm, caring for well-being.